င်္ဂလာပါရှင်ဆန္ဒသင်ကပတ်စင်တက်ဆက်ပေးနေကြဖြစ်တဲ့သုဒ္ဓရေးအစီအစဉ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီဘက်မှာတင်ဆက်ပေးမယ့်အကြောင်းအရာကတော့ဟော်မုန်းဖောက်ပြန်မှုနဲ့အတူကမ္ဘာအရက်ရှည်ဆုံးလူသားဆိုတဲ့အကြောင်းကိုတင်ဆက်ပေးသွားမှာပါအာဖရိကတိုက်ကဂါနာနိုင်ငံမြောက်ပိုင်းမှာသဘာဝထက်ကိုကျော်လွန်ပြီးတော့အရက်ရှည်ကြီးထွားနေသူတို့ရှိတယ်လို့သိရပါတယ်အဲ့ဒီလူကတော့အသက်29နှစ်အရွယ်ရှိတယ်ဆူလေမာနာအဝဒူဆာမတ်ဆိုသူပဲဖြစ်ပါတယ်သူ့ရဲ့အရှမ်းမြင့်က6ဘီ6လမတီရှိလာခဲ့ပြီလို့ဒေတာရင်းစေယုံတယုံကတိုင်းတာတီးပြူခဲ့ပါတယ်ဒီအမြင့်ဟာလူသားတယောက်မှရှိတဲ့အရက်အမောင်းမဟုတ်တာကတော့သိကြနေပါတယ်တကယ်တော့အဝဒူဆာမတ်ဟာဂီဂန်တစ်စင်လို့ခေါ်တဲ့အုန်းနောက်တွင်ခန္ဓာကိုယ်ကြီးထွားမှုကိုလှုံ့ဆော်တဲ့ဟော်မုန်းပုံမှုထွက်ရှိတဲ့ယောဂလက္ခဏာကိုခံစားနေရသူပဲဖြစ်ပါတယ်လွန်ခဲ့တဲ့နှစ်အနည်းငယ်ကစပြီးတော့အဘဒူဆာမတ်ဟာပို့ပြီးတော့အရက်ရှည်ကြီးထွားလာခဲ့တာကြောင့်စိတ်ယုံစိတ်ကံတွေမှာမကြခဏဆန်းသက်မှုတွေကုသမှုတွေကိုခံယူခဲ့ရပါတယ်။ဂီဂတ်တစ်စင်ယောဂဟာအလွန်တွေးရခဲ့တဲ့ယောဂတစ်မျိုးဖြစ်ပြီးတော့ဆာမတ်အနေနဲ့အရက်ရှည်ကြီးထွားမှုအပြင်ဘလို့ဇမ၏ပြဿနာတွေကိုကြုံတွေ့ရအောင်မလဲဆိုတာကိုတော့အတိအကျမသိရသေးပါဘူး။အစံဖြစ်အနေနဲ့ကိုယ်ခန္ဓာကြီးထွားမှုကိုလှုံ့ဆော်တဲ့ဟော်မုန်းကအရွယ်ရောက်ချိန်မှာရက်တန့်သွားရမှာဖြစ်ပေမဲ့အဘဒူဆာမတ်ကတော့အုံနောက်တွင်မှဆက်လက်ထွက်ရှိနေခဲ့တယ်လို့ပဲဆိုရမှာပါဆာမတ်ရဲ့အရက်ကိုနောက်ဆုံးတိုင်းတာခဲ့ချိန်မှာစေယုံသူနာပြုတွေနဲ့တာဝန်ရှိသူတွေဟာအရက်တိုင်းပေတယ်နဲ့မမီတဲ့အတွက်ပေစိုးကိုအသုံးပြုခဲ့ရပါတယ်ဆာမတ်နေထိုင်တဲ့ရောင်းမှာတော့သူ့ကိုဒေတာခံပါတာစကားနဲ့အဝူချီလို့နာမည်ပြောင်းပေးထားကြပါတယ်။အတိတ်ဘယ်ကတော့ Let's go လို့ဖွင့်ဆိုနိုင်ပါတယ်။အဝူချီကဆာမတ်နဲ့ပတ်သက်ပြီးတော့အငင်းပွားရမယ့်အချက်ကတော့သူ့ကိုကမ္ဘာအရက်ရှည်ဆုံးလူသားဖြစ်ဂင်းနစ်မှတ်တမ်းမှာတရားဝင်ရေးထိုးမှတ်တမ်းတင်နိုင်မှာလားဆိုတာပါပဲ။ကိုဗစ် -19 လောက်မှဆိုတဲ့အရေးအမြင်ကိုလက်ရှိကမ္ဘာပေါ်မှာဘလို့လူသားကမှလိုက်မိနိုင်မှာမဟုတ်တာတော့သိကြပါရယ်လက်ရှိကမ္ဘာအရက်ရှည်ဆုံးလူသားဖြစ်ဂင်းနစ်စံချိန်တင်ထားတာကတော့တူရကီနိုင်ငံကအသက်40ရွယ်ရှိတဲ့ဆူတန်ကိုစင်ဆိုသူဖြစ်ပြီးသူကတော့အရက်10ပေနဲ့3လမှရှိပါတယ်အခုကာနာနိုင်ငံကဆာမတ်ဟာသူ့ထက်အရက်ပိုရှိတာမှန်ပေမဲ့ပုံမှန်မဟုတ်တဲ့ဟော်မုန်းပြောင်းလဲမှုကြောင့်ဂင်းနစ်စံချိန်ရေထိုးခွင့်ရှိမရှိကိုမသိရသေးပါဘူး။လက်ရှိချိန်မှာတော့အဝူချီကဆာမတ်ဟာသူ့အကိုနဲ့အတူနေထိုင်ပြီးတော့ဖုန်းမိတ်ကက်တွေကိုရောင်းထားတဲ့အလုပ်ကိုလုပ်ကိုင်နေပါဗျ။ကားဒရိုက်ဘာဖြစ်ခြင်းနဲ့သူ့ရဲ့ငယ်ဘွားအိမ်မက်ကိုတော့ရှင်လွန်းတဲ့သူ့ရဲ့အရက်ဆောင်ဆွလွန်ခဲ့ရပါဗျ။ဒီဘက်ဆိုင်ရာအကြံပြုချက်တွေအရဆာမတ်အနေနဲ့ခန္ဓာကိုယ်ကြီးထွားခြင်းကိုရပ်တန့်စေဖို့အုန်းနောက်ခွဲစိတ်ကူတာဖို့လိုအပ်ကြောင်းသိရပါတယ်။စိတ်ယုံတစ်ခါပြရင်ကုန်ကျစရိတ်ဒေါ်လာ90ကိုတော့ဘလောက်မငှရှာဖွေနေရတဲ့ဆာမတ်အနေနဲ့ခွဲစိတ်ဖို့တတ်နိုင်ပွဲမရှိသလိုကာနာအစိုးရအနေနဲ့လည်းငွေကြေးစိုက်ထုတ်ကူညီမဲ့ဆန္ဒလာမရှိသေးသောတင်ဆက်ဖော်ပြလိုက်ရပါတယ်ရှင်။ဒီဘက်ရဲ့သုတရီယာစီစဉ်ကိုတော့ဒီလောက်နဲ့ပဲရနာပြသေးရှင်နောက်သတင်းပတ်တွေမှာလည်းအစားစိတ်ဝင်စားဝေးကောင်းတဲ့စာအုပ်တွေကိုတင်ဆက်ပေးသွားမှာဖြစ်လို့ဆောင်းမြော်စီစဉ်စာဖို့ဖိတ်ခေါ်ရင်းနဲ့နှုတ်ဆက်လိုက်ရပါရစေ။